မကြသေးခင်ကမှဗျာ။ယောက်ျားဆုံးမသွားတယ်ပူနွေးပေါ့မဆုံးမတယောက်ပေါ့။သူ့ယောက်ျားထားရခဲ့တဲ့လေယာမြေလုပ်ငန်းတွေအပြင်လောက်ပါတဲ့ဒီရုပ်ရည်ရလည်းရှိတာကြောင့်ဗျာ။ရွာတွေကလူတွေသူ့စိတ်ဝင်စားကြတယ်ဗျာ။စဉ္ညာတာနဲ့ကြောက်မမောနဲ့နေနိုင်စားနိုင်ပေမဲ့ဗျာ။သူ့ယောက်ျားထားခဲ့တဲ့ဒီလေယာမြေသူဦးစီးဦးဆောင်တဲ့လုပ်နိုင်မဲ့သူကမရှိဘူးဖြစ်တာပေါ့ဗျာ။ဒါကြောင့်ဒီလေယာမြေလုပ်ငန်းနဲ့ပေါ့ဒီဘူးမြေလုပ်ငန်းဦးစီးဦးဆောင်လုပ်နိုင်တဲ့စဉ္ညာပေါ့ကောင်းမှတယောက်တော့အလိုရှိတယ်ဆိုပြီးတော့ကြော်ညာလိုက်တာပေါ့ဥစ္စာလည်းပေါ့ရုပ်ကလည်းချောမုံဆုံးမလေးကြီးမှာအလုပ်လုပ်မယ်ဆိုရင်နီးစပ်သွားမယ်ဆိုရင်ပေါင်းဆက်လို့ရတဲ့အနေထားဆိုတော့လာလျှောက်ကြတာပေါ့ဗျာဒါပေမဲ့နောက်ဆုံးရတော့အချင်းကြတော့ဗျာကောင်းမွန်နှစ်ယောက်ပဲကျန်တယ်ဗျာတယောက်ကတော့အရက်သမားဗျာစကီပဲပေါ့တယောက်ကတော့ဂျော်ဒီဗျာအချောက်အဲ့တော့စကီပဲသူခေါ်မယ်ဆိုရင်တော့မူယူယူနဲ့ပောက်ကြရတယ်လုပ်ပဲတဲ့ညကြရင်လည်းအဲ့ရရင်လည်းစိတ်မချဘူးပေါ့ဗျာအဲ့တော့ဂျော်ဒီကိုတော့ရွေးလိုက်တယ်ဗျမျောလိုက်ထားတဲ့အတိုင်းပဲဗျအဆောက်အအအဆင်ပြေတယ်ဗျအရင်ကတည်းကစီးပွားရေးတွေကောင်းလာတာပေါ့ဒါနဲ့တတိမဂျော်ဒီကိုခေါ်ပြီးတော့တခါတည်းစိတ်အပန်းဖြေတဲ့အနေနဲ့မြို့ထဲကိုတွားလေရင်လည်းတွားလေပါလားလို့သူခွင့်ပြုလိုက်တာပေါ့ဗျာဂျော်ဒီကလည်းကောင်းမှန်ရလဲဗျာပါမရတော့ညနေအလုပ်သိမ်းတဲ့အချိန်မှာပဲဒိုးပါရောဗျာပြန်လာတော့ဗျာတော်တော်ညင်းနေနေပြီပေါ့အိမ်ထဲကိုဝင်လိုက်တဲ့အချိန်မှာတတိမမအိတ်သေးဘူးဗျသူ့ကိုစောင့်ရင်းနဲ့ဝိုင်တောက်နေတာပေါ့ကြည့်ရတာတော်တော်လေးမူးနေပြီဗျဂျော်ဒီကိုကြည့်ပြီးတော့တတိမကအနားကိုလာဖို့ပြောတာပေါ့ဗျာပြီးတော့ရီဝေးတဲ့အတန်နဲ့ဗျကျမရဲ့အင်ကြီးကိုလည်းကျဲတီးဖြုတ်ပြီးချုပ်ပေးလို့ရမလားဆိုတော့ဗျဂျော်ဒီရဲ့တူတူရီနဲ့လက်တွေနဲ့ပေါ့သူကချုပ်ပေးလိုက်တာပေါ့တခါတက်ပြီးတော့ဗျကျမရဲ့ဖက်နှက်ကိုလည်းချုပ်ပေးပါလို့ဆိုတော့ဖြည်းဖြည်းချင်းသူကချုပ်ပေးရတယ်ဗျသူကနောက်တစ်ချိန်တက်လာပြီးတော့ကျမရဲ့စက်ကပ်ကိုပါတဲ့ချုပ်ပေးလို့ထပ်ပြောတယ်ဗျဒီလိုမရတော့ဘူးဗျကောင်းမဟုတ်ဘူးလားတားလေးမဟုတ်ဘူးလားရင်ခုန်စွာနဲ့ပဲသူချုပ်ပေးမိတာပေါ့အဲ့ဒီမှာဖိမကသူ့မျက်နှာကိုသေးတာကြည့်ပြီးတော့နောက်တစ်ခါကျရင်မြို့ထဲသွားရင်ကျမအဝတ်စားတွေယူပြီးတော့မွေးသွားပါနဲ့ဒီကဝတ်သွားရင်တော့အလုတ်ထုတ်ပြင်မယ်တဲ့ကြားလာတယ်ပြောတယ်ဗျာဖိဆိုကြတော့သူ့အဝတ်ကိုချုပ်ဂျော်ဒီကဝတ်သွားတာဟုတ်ဗျာ哎呦我的妈！